မင်္ဂလာညချမ်းပါရှင်11ရုပ်တန်ရဲ့မေလ10ရက်နေ့ညပိုင်းသတင်းထိုင်ရိုက်ထုတ်မှုစီစဉ်ကိုစတင်ပါတော့မယ်ဒီကနေ့မှာတင်ဆက်ပေးသွားမယ်ပြည်တွင်းသတင်းနဲ့နိုင်ငံတကာသတင်းတွေကတော့ပြည်တော်စုအဆင့်ပြစ်ခတ်တိုက်ခတ်မှုရစဲဆိုင်ရာပူတဲဆောင်ကြီးကော်မတီရဲ့16ကြိမ်မြောက်အစည်းအဝေးစတင်ကျင်းပတယ်ဆိုတဲ့သတင်းပဲခူးမြို့ရှိအထည်ချုပ်ဆေးရုံမှာတနေ့လိုအားက4800ကျပ်ရရှိရေးဆန္ဒထုတ်ဖော်တယ်ဆိုတဲ့သတင်းဒေါနာတောင်ကျော်အာရှလန်ဒန်မှာစောင်းစီပုံများတင်ဆောင်လာတဲ့6ဘင်းရင်တစ်စီးတိမ်မောက်ရဲ့ရင်မောင်းနဲ့ရင်နောက်လိုက်တည်ဆုံနေဆိုတဲ့တဲ့အဆိုတော့အစ်စနီအောင်ပုံမှ386အပါအဝင်ပုံမှ3ခုနဲ့တာဝန်ပြုနေတရားရုံးမှာစတင်တရားစွဲရဆိုတဲ့တဲ့ဂျပန်တရုတ်နှစ်နိုင်ငံတဒမန်အဆက်အသွယ်တည်ထောင်စဉ်140ပြည့်အခမ်းအနားတိုကျိုမြို့မှာကျင်းပရဆိုတဲ့တဲ့အီရန်နိုင်ငံကနျူကလ িয়ার လက်နက်စီမံကိန်းပြန်စမည်ဆိုပါကဆော်ရီကလည်းနျူကလ িয়ার ပုံများထုတ်လုပ်မယ်လို့ဆိုတဲ့တဲ့ဒုံးကြီးပြစ်ပြက်ခတ်ခံရပြီးနောက်ဆီးရီးယားရှိအီရန်ပြစ်မှတ်အများအပြားကိုအစ္စရေးစစ်တပ်တိုက်ခိုက်တယ်ဆိုတဲ့သတင်း။ကင်ညာနိုင်ငံမှာဆယ်ကျိုးပေါက်မှုကြောင့်အနည်းဆုံးလူ28ဦးသေဆုံးတယ်ဆိုတဲ့သတင်း။မြောက်ကိုရီးယားမှာပြန်လွတ်လာတဲ့အမေရိကန်အကြီးအကဲ3ဦးကသမ္မတထရန့်ကိုကျေးဇူးတင်ဟုဆိုရဲဆိုတဲ့သတင်း။ AFF Youth Sustain Girl Championship Semi-final ပွဲစဉ်အဖြစ်မြန်မာ U16 အမျိုးသမီးအသင်းနဲ့လာအိုU16 အမျိုးသမီးအသင်းတို့မေ17ရက်နေ့မှာရှင်ပြိုင်ရမယ်ဆိုတဲ့သတင်း။အစရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ဦးဆုံးပြည်ရင်တဲ့တဲ့ပုံအနေနဲ့ပြည်တော်စုအဆင့်ပြစ်ခတ်တိုက်ခတ်မှုရစဲဆိုင်ရာပူတဲဆောင်ကြီးကော်မတီရဲ့16ကြိမ်မြောက်အစည်းအဝေးစတင်ကျင်းပရဲဆိုတဲ့တဲ့ကိုတင်ဆက်ပေးပါမယ်။ပြည်တော်စုအဆင့်ပြစ်ခတ်တိုက်ခတ်မှုရစဲဆိုင်ရာပူတဲဆောင်ကြီးကော်မတီ JMCU ရဲ့16ကြိမ်မြောက်အစည်းအဝေးကိုရန်ကုန်မြို့ရှိ NLPC မှာမေလ10ရက်နေ့မှာစတင်ကျင်းပနေပါတယ်။အဲ့ဒီအစည်းအဝေးမှာပြစ်ခတ်တိုက်ခိုက်မှုရစဲဆိုင်ရာပူရဲဆောင်ကြီးကော်မတီဒုတိယအကြိမ်မျက်နှာစုံကြီးအစည်းအဝေးနဲ့အတွင်းရင်းမှုအဖွဲ့တွေတွေ့ဆုံပွဲမှာရရှိတဲ့သဘောထားအစရှိတာတွေကိုဆက်လက်ညှိနှိုင်းဆွေးနွေးသွားမှာဖြစ်ကြောင်း JMCU ဥက္ကဋ္ဌဒုတိယဗိုလ်ချုပ်ကြီးရာပြေကပြောပါရစေ။ဒီနေ့တော့အစမ်းအရေးဆက်မှလာပြီ။ဒီနေ့ကျွန်တော်တို့ကျင်းပတဲ့ရန်သူစစ်တပ်ရဲ့ကောင်မတီကောင်မတီရဲ့မျက်နှာစုံကိုစဉ်းကျင်းတော့လာတယ်။ဆက်လက်စဉ်းကျင်းမယ်မော်လာလို့ဒီမှာကျွန်တော်တို့ပုံမှန်တွေကိုစဉ်းကျင်းတော့ပါပါ။အဲ့ဒါကတော့ကျွန်တော်ညချင်းလုပ်ငန်းကြီးကောင်မတီဘောရဲကောင်မတီဆက်လက်စဉ်းကျင်းမယ်လုပ်ငန်းကြီးဒီပေါ်စီနေပါတယ်ဒီနေ့ရှင်ရမယ်အရင်နဲ့ကျွန်တော်တို့ကပုံစံကိုပြင်ပြောင်းလုပ်တယ်ကျွန်တော်တို့ကပြင်ပြောင်းတယ်ဒါပြင် JMC ဒုတိယအကြိမ်မျက်နှာစုံကြီးအစည်းအဝေးမှာချမှတ်ခဲ့တဲ့မူဝါဒတွေ JMCU 25ကြိမ်နဲ့16ကြိမ်မြောက်အစည်းအဝေးတွေမှာအကောင့်ထည့်ဖော်ရမယ့်လုပ်ငန်းစဉ်နဲ့ JMC ရုံးဖွဲ့စည်းတည်ဆောက်ခြင်းအစရှိတာတွေကိုလည်းဆွေးနွေးသွားမှာဖြစ်တယ်လို့ဒုတိယဗိုလ်ချုပ်ကြီးရာပြေကအခုလိုပြောပါရစေ။ဒုတိယကြိမ်မျက်နှာစုံကြီးအစည်းအဝေးဆွေးနွေးချက်ကလည်း JMC ဘဝလေးချမှတ်ပြရမယ်မူဝါဒတွေကိုအားလုံးကိုပြင်ပြောင်းလုပ်တယ်ဆိုတာကျွန်တော်တို့ကပြင်ပြောင်းချက်ပါပဲ။ဒါက JMC ပြည့်စုံအားကြိမ်မြောက်နဲ့16ကြိမ်မြောက်ဒီမှာအောင်လေးပေါ်ဆောင်ရမယ်လုပ်ငန်းကြီးရက်စီယုံဖွဲ့ဖွဲ့ကြီးအစဉ်ဆောင်နိုင်မှုပဲအဲဆောင်နိုင်မှုပဲဒီမှာခုနင်းဆွေးနွေးရမယ်လုပ်ငန်းကြီးအင်္ဂါကြီးနဲ့ရပ်တဲ့ပုံကရက်စီကောင်းမင်းကြီးလိလာရေးကြီးကောင်းတဲ့ပြဿနာဒါတွေကိုပြောဆွေးနွေးကြမှာပြည်အောင်စုအဆင့်ပြစ်ခတ်တိုက်ခိုက်မှုရစဲရေးဆိုင်ရာပူရဲဆောင်ကြီးကော်မတီရဲ့ဒုတိယအကြိမ်မျက်နှာစုံကြီးအစည်းအဝေးမှာစုံဖြတ်ချက်15ခုနဲ့အမှတ်တမ်း2ခုတင်နိုင်ခဲ့တယ်လို့သိရပါတယ်။ပြည်အောင်စုအဆင့်ပြစ်ခတ်တိုက်ခိုက်မှုရစဲရေးဆိုင်ရာပူရဲဆောင်ကြီးကော်မတီရဲ့16ကြိမ်မြောက်အစည်းအဝေးကိုမေလ10ရက်နေ့မှ17ရက်နေ့အထိပြုလုပ်သွားမှာဖြစ်ပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပဲခူးမြို့ရှိအထည်ချုပ်ဆေးရုံမှာတနေ့လုံအားက4800ကျပ်ရရှိရေးဆန္ဒထုတ်ဖော်ရေးဆွဲတဲ့ကိုတင်ဆက်ပေးပါမယ်။ပဲခူးမြို့ရှိအထည်ချုပ်ဆေးရုံတရုံမှာတနေ့လုံအားက4800ကျပ်ရရှိအတွက်အလုသမာ1000ကျော်ကဒီကနေ့မှဆန္ဒထုတ်ဖော်ခဲ့ကြပါတယ်ကုန်းမြို့ပြည်ရင်းပြည်ပစက်မှုဆောင်အတွင်းရှိချင်းမြမအထည်ချုပ်ဆက်ရုံမှာတတိလောက4800ရရှိဖို့အတွက်ဒီနေ့မော်လဲတနအီခန်းကစတင်ပြီးအလုံသမားတွေကဆန္ဒထုတ်ဖော်ခဲ့ကြတာဖြစ်ပါတယ်။ဆက်ရုံအလုံသမားတွေဟာတတိလောက4800ရရှိဖို့အတွက်ဆက်ရုံတာဝန်ရှိသူတွေနဲ့အကြိမ်ကြိမ်ညှိနှိုင်းဆွေးနွေးခဲ့တော့လဲပြည်လည်မှုမရရှိတဲ့အတွက်အခုလိုဆန္ဒထုတ်ဖော်ရခြင်းဖြစ်တယ်လို့သိရပါတယ်။ငါးလပိုင်းတရက်နေမှာလောကတိုးပေးမယ်ဆိုပြီးစတင်ကြေညာခဲ့ပေမဲ့အခုထိမတိုးပေးသေးကြ။အခုထိလည်းတိုးပေးမယ်လို့မပြောသေးတဲ့အတွက်အခုလိုစုပေါင်းပြီးဆန္ဒထုတ်ဖော်ရတာဖြစ်တယ်လို့ဦးဆော
ောင်ဆန္ဒထုတ်ဖော်ခဲ့တဲ့ချင်းမြမအထည်ချုပ်စက်ရုံမှအလို့သမားတဦးကပြောပါရယ်ဆန္ဒပြတယ်သူကကျင်နာတဲ့ရငါးလပိုင်းတရားနေဦးဆက်အောင်တီးတရားဒါသာတိုးပေးမယ်ပြောခဲ့တယ်သူဆိုရင်ငါးလပိုင်းတရားကိုကြားခဲ့ပြီစော်ခဲ့ပြီဒါမဲ့ငါသာမတိုးပေးမနဲ့ဒီတက်မတ်ချက်တွေအများကြီးရှိနေစိတ်ကန်းချက်တွေအများကြီးရှိတယ်သူကစိတ်ကန်းချက်ကိုတော့ပေါ်သွားတယ်နဲ့အမီလိုက်နေသေးတယ်ဒါမဲ့ဒီနေ့တင်ပြီးလုံးဝလာသာထုတ်မတိုးမပေးတော့တိုးပေးတယ်လို့တင်းတင်းကြတယ်မပေးတော့ဘူးစားသယုံတွေမှာတိုးပေးတယ်လေမောင်ရောင်လေမောင်ရောင်တိုးပေးပြီဆိုတဲ့အကြောင်းခဏလေးတိုးပေးပြီဆိုတဲ့အကြောင်းသူကတက်မတ်ချက်နဲ့စိတ်ကန်းချက်နဲ့အလုံးပြောပြလိုက်ကျွန်တော်တို့ကတော့ဘာတောင်းပတ်ချက်မှလည်းမရှိဘာမှလည်းမပြောလာဘူးအဲ့ဒါတော့ကျွန်တော်တို့တယောက်လုံးကဆန္ဒပြတယ်လို့ကျွန်တော်လေးတော့ရှိရလောက်ရတဲ့အလုံးနဲ့ကျွန်တော်တို့ပေးရတဲ့ချိန်နဲ့ကျွန်တော်တို့ခွန်အားနဲ့ပဲတိတယ်ပြန်မနေဒါကြောင့်ကျွန်တော်တို့ကလည်းအကုန်လုံးလေးတော့ရှိရလို့ကျင်တယ်အလို့သမားတွေဟာစက်ရုံအတွင်းစုဝေးကကြွေးကြော်တန်းနေကြွေးကြော်ပြီးဆန္ဒထုတ်ဖော်နေကြကလောအားကလေးတော့ရှိရမပေးသေးပါကနောက်ရက်တွေမှာလည်းဆန္ဒထုတ်ဖော်မှုတွေဆက်လက်ပြုလုပ်သွားမယ်လို့သိရပါတယ်ဆက်လက်ပြီးတော့ဒေါနာတောင်ကျော်အာရှလန်ဒန်မှာစောင်းအောင်စီဘုံများတင်ဆောင်လာတဲ့၆ဘေးရင်တစည်းတိတ်မှောက်၍ရွှေမောင်းနဲ့ရွှေနောက်လိုက်တည်ဆုံနေဆိုတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။ကရင်ပြည်နယ်မြဝတီဒေါနာတောင်ကျော်အာရှလန်ဒန်မိုင်တိုင်မှန်154နဲ့155ကီလိုမီတာကြာနတ်စင်ကွေကုန်းစင်မှာမေလ9ရက်နေ့ည7နာရီခွဲအချိန်ခန့်ကစောင်းအောင်စီဘုံတွေတင်ဆောင်လာတဲ့၆ဘေးရင်တစည်းတိတ်မှောက်ခဲ့ရာရွှေမောင်းနဲ့ရွှေနောက်လိုက်တို့တည်ဆုံခဲ့တယ်လို့သိရပါတယ်။မေလ9ရက်နေ့ည 7:30 အချိန်ကကော့ဂရစ်ရဲစခန်းကနေ9မိုင်ခန့်ကွာဝေးတဲ့အာရှလန်တဲ့နတ်စင်ကွေးခုံစင်မှာယင်းတိမ်းမှောက်မှုဖြစ်ပွားခဲ့တာဖြစ်ပါတယ်။ရဲတပ်ဖွဲ့ကစစ်ဆေးရာအဆိုပါ6ဘင်းရင်ကိုမြောက်ရီဘက်ကနေကော့ဂရစ်ဘက်ကိုရင်မောင်းအောင်နိုင်ဦးကစောင်းစီပုံများတင်ဆောင်မောင်းနေလာစဉ်ခုံစင်နေရာအယောက်မှာအရှိန်မထိန်နိုင်ပဲလမ်းဤဝဲဘက်အကာရန်ကွန်ကရစ်ဒုံးကြီးကိုကျော်လွန်ကလမ်းဘေးရှိ15ပေခန့်နဲ့တဲ့6တဲကိုထိုးစစ်တိမ်းမှောက်သွားခဲ့တာဖြစ်တယ်လို့သိရပါတယ်။ရင်တိမ်မှောက်မှုကြောင့်ရင်မောင်းမှာရင်ဘက်ပုံပဲခန္ဓာကိုယ်ကျိမွားကအခင်းဖြစ်နေရာမှာတည်ဆုံသွားခဲ့ကရင်နောက်လိုက်မှာလဲခန္ဓာကိုယ်ကျိမွားဥကောင်းပြတ်ထွက်ကနေရာမှာတည်ဆုံသွားခဲ့ပါတယ်အဆိုပါနေရာမှာအဆင်းရှိပြီးတစ်စစ်ချိုးအကွေ့များကြောင့်အခုဆောင်းစီတင်လာတဲ့ကားမှောက်တဲ့နေရာမှာလွန်ခဲ့တဲ့3ရက်ကမျက်နှာချက်ကြောက်ပြားတင်လာတဲ့ကုန်တင်ရင်တွဲကတိတ်မောက်ခဲ့ပြီးရင်မောင်းတည်ဆုံခဲ့တယ်လို့အခြားကုန်ကားတွေလည်းမကြာခဏတိတ်မောက်ခဲ့ကတည်ဆုံတရာရသူအများပြားရှိခဲ့ပါတယ်အဲ့ဒီနောက်အဆိုပါရင်တိမ်မှောက်မှုကြောင့်လူအသက်ဆုံးရှုံးဒဏ်ရာရရှိစေအောင်ရင်ကိုပေါ်ဆွာစွာမောင်းနှင်သူအောင်နိုင်ဦးကိုကော့ဂရစ်ရဲစခန်းမှရင်ပ29မြင်းဆောင်2018ရာဇဝတ်ကြီးပုံမှ304ကကြီးနဲ့အမှုဖွင့်ထားတယ်လို့သိရပါတယ်ဆလာပြီတော့အစိုးရအင်ဇနီယာပုံမှန်386အပါအဝင်ပုံမှန်3ခုနဲ့တာဝန်မြို့နယ်တရားရုံးမှာစတင်တရားစွဲရဆွဲတဲ့တရင်ကိုတင်ဆက်ပေးပါမယ်မော်ရယ်အမျိုးသမီးတဦးအားအရမပြုကျင့်နှိပ်စက်ခဲ့တယ်လို့ဆိုရဲအစိုးရအင်ဇနီကိုမရိမှုပုံမှန်386အပါအဝင်ပုံမှန်3ခုနဲ့တာဝန်မြို့နယ်တရားရုံးမှာမေလ10ရက်နေ့ကစတင်တရားစွဲဆိုခဲ့ပါတယ်အစိုးရအစ္စနီကိုမေလ10ရက်နေ့ကတာဝန်မျိုးနဲ့တရားရုံးမှာရုံးထုတ်ခဲ့ပြီးသူ့ကိုမရိမှုပုံမှ386၊နာကျင်စေမှုပုံမှ324 323တို့နဲ့မက်ဆာဂျီထေကတရားလိုပြုလုပ်ပြီးတာဝန်မျိုးနဲ့တွဲဖက်တရားသူကြီးတရားခွင်မှာတရားစွဲဆိုခဲ့တာဖြစ်တယ်လို့သိရပါတယ်။အဲ့လိုတရားစွဲဆိုခဲ့ပြီးတရားလိုဘက်မှတရားလိုအပါအဝင်တရားလိုပြသက်သေ71ဦးကိုစစ်ဆေးဖို့အတွက်တရားရုံးမှာတင်ပြခဲ့ပြီးတရားစွဲဆိုခံထားရတဲ့အစိုးရအစ္စနီဘက်မှလိုက်ပါဆောင်ရွက်မဲ့အရှင်တွေကလည်းတရားရုံးမှာရှေ့နေပါဝါတင်သွင်းခဲ့ကြပါတယ်။အရင်နောက်မှာတော့တရားရုံးမှမေလ23ရက်နေ့ကိုရုံးချင်းပြန်လဲချိန်ဆပေးခဲ့ပြီးယင်းနေ့မှာတော့တရားလိုဖြစ်တဲ့မက်ဆာဂျီထေးကိုဆက်ဆေးသွားမှာဖြစ်တယ်လို့လည်းသိရပါတယ်။အစိုးရအစ္စနီကိုတရားစွဲဆိုရမှာရခိုင်ရဲစခန်းမှာအမှုဖွင့်စဉ်ကပုံမှန်တွေဖြစ်တဲ့ရာဇဝတ်ကြီးပုံမှန်386ပုံမှန်324ပုံမှန်325တို့အစားပုံမှန်386ပုံမှန်324ပုံမှန်323နဲ့ပြောင်းလဲတရားစွဲဆိုခဲ့တာဖြစ်တယ်လို့လည်းသိရပါတယ်။ပြည်ရဲ့အေဗီလာ17ရက်နေ့ညပိုင်းလောက်မှာကျူးလွန်ခံရသူမော်ရယ်အမျိုးသမီးဟာတငယ်ချင်းတွေနဲ့အတူဆယ်လီအရက်ဘာမှရှိနေစဉ်နောက်နေ့နနက်ပိုင်း2နာရီကျော်ခန့်လောက်မှာရီစာဟောင်းဖြစ်သူဟန်ထွန်းစော်ခေါ်အစ္စနီရောက်လာပြီးဘာအတွက်မှာပဲပြဿနာရှာခဲ့တဲ့အတွက်ငားရဲ့နေထိုင်တဲ့နေအိမ်သို့ပြန်ခဲ့ရာအစိုးရအစ္စနီလည်းလိုက်ပါလာခဲ့ကြောင်းနေအိမ်အရောက်မှာအစိုးရအစ္စနီကမော်ရယ်အမျိုးသမီးရဲ့အင်ဂျီကိုအတင်းဆွဲချုပ်ခဲ့တဲ့အတွက်ရုန်းကဲစင်မှာဥကောင်းနဲ့မှန်ပြီးတော့တိုက်မိပြီးဥကောင်းနာကျင်ခြင်းအပြင်တစ်ခုလုံးကိုဖြစ်ညစ်ခြင်းလက်သေးကိုများကိုလှန်ချိုးခြင်းတွေပြုလုပ်ခဲ့ကြောင်းရင်းသူပြုလုပ်ခဲ့တဲ့အတွက်နာကျင်ကသတိမိနေစဉ်တောင်းမရနှစ်ကြိမ်ပြုကျင့်ခဲ့ကြောင်းသတိရတဲ့အချိန်မှာပဝင်းကျင်ကိုအကူအညီတောင်းခံဖို့လုပ်ရမှာပြီးတော့မှန်ကွဲစားဖြင့်ခြေထောက်ကိုချစ်တာတွေကိုလည်းထပ်မံပြုလုပ်ခဲ့တယ်လို့ပြည်ရေးဝန်ကြီးဌာနရဲ့သတင်းထုတ်ပြန်ချက်မှာပါရှိပါရယ်အရင်နောက်ကျူးလွန်ခံရသူအမျိုးသမီးမှအိမ်တော်အသုံးပြုရန်အကြောင်းပြကတငယ်ချင်းတဦးထံဖုန်းဖြင့်အကူအညီတောင်းခံခဲ့တဲ့အတွက်သက်ဆိုင်ရာရက်ွက်တာဝန်ရှိသူတွေရောက်ရှိလာခဲ့တယ်လို့လည်းပြည်ရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရသိရပါရယ်ရင်းတို့ဖြစ်ပွားခဲ့တဲ့အတွက်မော်ရယ်အမျိုးသမီးမှအေဘီလာ12ရက်နေ့မှာတာဝန်မျိုးမှရဲစခန်းသို့တိုက်
င်တန်းခဲ့တဲ့အတွက်ပေါ့360မြေဆောင်2018ရာစကြီးပုံမှ396မြေဆောင်325မြေဆောင်324တို့နဲ့အမှုဖွင့်ကအဆိုပါအေဘီလာ13ရက်နေ့မှာပထမယမန်ရယူခဲ့ပြီးအေဘီလာ26ရက်နေ့မှာဒုတိယအကြိမ်6ရက်ယမန်ရယူခဲ့ကယခုမေလ10ရက်နေ့မှာစတင်တရားစွဲဆိုခဲ့တာဖြစ်တယ်လို့သိရပါတယ်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ဂျပန်တရုတ်နှစ်နိုင်ငံတရမအဆက်အသွယ်တည်ထောင်ခြင်း240ပြည့်အခမ်းအနားတိုကျိုမြို့မှာကျင်းပတဲ့ဆွေးနွေးပွဲတင်ကိုတင်ဆက်ပေးပါမယ်။ဂျပန်နဲ့တရုတ်နိုင်ငံတို့ရဲ့တရမအဆက်အသွယ်တည်ထောင်ခြင်း240ပြည့်အခမ်းအနားကိုမေလ10ရက်နေ့ကဂျပန်နိုင်ငံတိုကျိုမြို့မှာကျင်းပခဲ့ပါတယ်။အဆိုပါအခမ်းအနားကိုဂျပန်ဝန်ကြီးချုပ်ရှင်ဆိုအာဘေနဲ့တရုတ်ဝန်ကြီးချုပ်လီခေကျင်းတို့တက်ရောက်ခဲ့ကြပြီးဖိတ်ကြားချသူအယောက် 2,000 ကျော်တက်ရောက်ခဲ့ကြတယ်လို့လည်းသိရပါတယ်။အခမ်းအနားမှာကမ္ဘာဒုတိယနဲ့တတိယစီးပွားရေးအင်အားကြီးနှစ်နိုင်ငံဖြစ်ကြတယ်။တရုတ်နဲ့ဂျပန်နှစ်နိုင်ငံပူးပေါင်းဆောင်ရွက်မှုရဲ့အရေးကြီးပုံကိုဂျပန်ဝန်ကြီးချုပ်အာဘေကမိမောင်းထုတ်ပြောကြားခဲ့တယ်လို့သိရပါတယ်။အဆိုပါအခမ်းအနားမတိုင်ခင်တရုတ်အလို့ကလေးကဝန်ကြီးချုပ်အာဘေနဲ့ဝန်ကြီးချုပ်လီခေကျင်းတို့ဟာတွေ့ဆုံဆွေးနွေးခဲ့ကြပါတယ်။အဲဒီနောက်မှာတော့နှစ်နိုင်ငံအကြားဆက်ဘက်ဆိုင်ရာရည်ရင်တွေနဲ့လေရင်တွေမတော်တဆထိတိုက်တွေးမိကြတဲ့အခါမျိုးတွေမှာကာကွယ်ရေးဆိုင်ရာအာဏာပိုင်တွေထံအကြောင်းကြားနိုင်မှုနဲ့နှစ်နိုင်ငံအကြားအရေးပေါ်ဖုန်းဆက်သွယ်ရေးဖုန်းလိုင်းထားရှိဖို့သဘောတူချက်လက်မှတ်ရေးထိုးပွဲကိုဝန်ကြီးချုပ်နှစ်ဦးရဲ့ရှေ့မှောက်မှာပြုလုပ်ခဲ့တယ်လို့သိရပါတယ်။ဂျပန်နဲ့တရုတ်နိုင်ငံတို့ရဲ့ဆက်ဆံရေးဟာ2022ခုနှစ်အတွင်းကအရှေ့တရုတ်ပင်လယ်ပြင်အတွင်းရှိကျွန်းစုတွေနဲ့ပတ်သက်ပြီးဂျပန်နဲ့တရုတ်နိုင်ငံစလုံးဟာသူပိုင်ငါပိုင်အငင်းပွားခဲ့ကြတာကြောင့်နှစ်နိုင်ငံဆက်ဆံရေးဟာဆိုးရွားစွာရှိနေခဲ့ကြပြီးနောက်အဲဒီနောက်ပိုင်းမှာတော့လက်တလောနှစ်တွေအတွင်းမှတိုးတက်လာခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့အီရန်နိုင်ငံကနျူကလ িয়ার လက်နက်စီမံကိန်းပြန်ဆမယ်ဆိုပါကဆော်ရီကလည်းနျူကလ িয়ার ဖုံးများထုတ်လုပ်မယ်လို့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အီရန်နိုင်ငံအနေနဲ့သူရဲ့နျူကလ িয়ার လက်နက်စီမံကိန်းလမ်းကြောင်းပေါ်ကိုပြန်လည်ထိချမယ်ဆိုပါကဆော်ရီအာရေဗျနိုင်ငံကလည်းနျူကလ িয়ার ဖုံးတွေကိုထုတ်လုပ်သွားမယ်လို့ဆော်ရီနိုင်ငံသားဝင်ကြီးအဒယ်အယ်ဂျူဘရီယာကပြောကြားလိုက်ပါတယ်။ဆော်ရီနိုင်ငံသားဝင်ကြီးဟာ CNN သတင်းဌာနနဲ့အင်တာဗျူးတစ်ခုမှာအီရန်ကနျူကလ িয়ার လက်နက်ရရှိဖို့ပြန်ကြိုးစားမယ်ဆိုရင်ကျွန်တော်တို့ကလည်းအလားတူဒီလက်နက်တွေရရှိအောင်ကြိုးပမ်းသွားရပါလိမ့်မယ်။ဒါဟာကျွန်တော်တို့အရှင်းဆုံးပြောပြထားတာပါလို့ပြောကြခဲ့တာဖြစ်ပါတယ်။အီရန်နျူကလ িয়ার သဘောတူညီချက်ကနေအမေရိကန်နှုတ်ထွက်လိုက်တဲ့ကိစ္စကိုကျွန်တော်တို့ထောက်ခံပြီးကြိုဆိုပါတယ်။အီရန်အပေါ်အမေရိကန်ကစီးပွားရေးပိတ်ဆို့မှုတွေပြန်လုပ်မယ်ဆိုတာကိုလည်းကျွန်တော်တို့ထောက်ခံပါတယ်။ကျွန်တော်တို့အပေါ်ကြားရောက်လာနိုင်တဲ့အန္တရာယ်ကိုကာကွယ်ဖို့ကျွန်တော်တို့ရဲ့နိုင်ငံတကာမိတ်ဆွေတွေနဲ့အတူဆက်လက်ပူးပေါင်းလုပ်ကိုင်သွားပါမယ်လို့လည်းဆော်ရီနိုင်ငံသားဝင်ကြီးကဆက်လက်ပြောကြားခဲ့ပါတယ်။အီရန်နိုင်ငံသားဝင်ကြီးရဲ့အခုပြောစကားဟာဆော်ရီအင်ရှစ်မင်းသားမိုဟာမက်ဘင်ဆယ်မန်ရဲ့ပြောစကားကိုတိုင်အောင်လိုက်ပြောတဲ့စကားအဖြစ်ရှုမြင်ရကြောင်းကမ္ဘာနိုင်ငံလေလံသူတွေကသုံးသပ်ပြထားပါတယ်။ပြည်ခဲ့တဲ့မတ်လအတွင်းကလည်းဆော်ရီအင်ရှစ်မင်းသားဟာအမေရိကန်ကိုတောက်ရောက်လေပတ်ခဲ့စဉ်ကအီရန်နိုင်ငံအနေနဲ့နျူကလ িয়ার လက်နက်တွေရရှိအောင်ပြန်လည်ကြိုးပမ်းသွားမယ်ဆိုပါကဆော်ရီအစိုးရအနေနဲ့နျူကလ িয়ার ပုံတွေကိုအလင်းအမြန်ထုတ်လုပ်သွားမယ်လို့ပြောကြားထားခဲ့ကြောင်းသိရပါတယ်။ဆက်လက်ပြီးတော့ဒုံးတိဖြစ်ပြစ်ခတ်ခံရပြီးနောက်ဆီးရီးယားရှိအီရန်ပြစ်မှတ်အများအပြားကိုအစ္စရေးစစ်တပ်တိုက်ခိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အစ္စရေးစစ်တပ်ဟာဆီးရီးယားနိုင်ငံအတွင်းရှိအီရန်စစ်ဘက်ဆိုင်ရာပြစ်မှတ်အများအပြားကိုညအချိန်မှာတိုက်ခိုက်ခဲ့တယ်လို့မေလ10ရက်နေ့ကပြောကြားခဲ့ပါတယ်။အစ္စရေးကအီရန်ဟာ၎င်းတို့တပ်ဖွဲ့ဝင်တွေရှိရာကိုဒုံးကျည်နဲ့ပစ်ခတ်ခဲ့တယ်လို့ပြစ်တင်ပြောကြားခဲ့ပြီးနောက်မှာအခုလိုတိုက်ခိုက်မှုတွေပြုလုပ်ခဲ့တာဖြစ်ပြီးဒါဟာရန်ဘတ်နှစ်နိုင်ငံအကြားတွန်းမာမှုတွေတိတိတသားမြင့်တက်လာမှုကိုညွှန်ပြနေတာလည်းဖြစ်ပါတယ်။သတင်းဘက်ပေါင်းများစွာတွန်းမာမှုတွေမြင့်တက်နေမှုနဲ့မေလ10ရက်နေ့မှာအမေရိကန်သမ္မတဒေါ်နယ်ထရန့်ကအီရန်နျူကလ িয়ার သဘောတူညီချက်ကနေနှုတ်ထွက်ဖို့ဆုံးဖြတ်ခဲ့ပြီးတဲ့နောက်မှာအခုလိုဖြစ်ပွားခဲ့တာဖြစ်ပါတယ်။အစ္စရေးစစ်တပ်ကဒါဟာမကြသေးမီနှစ်တွေအတွင်းအစ္စရေးစစ်တပ်ရဲ့အကြီးမားဆုံးစစ်စင်ရေးတစ်ခုဖြစ်တယ်လို့အီရန်ပြစ်မှတ်တွေအပေါ်အကြီးမားဆုံးတိုက်ခိုက်မှုဖြစ်တယ်လို့ပြောပါရယ်။အစ္စရေးနိုင်ငံကမေလ9ရက်နေ့ညစခေါင်ရံအချိန်လောက်မှာသိမ်းပိုက်ခံဂိုလန်ကုန်းမြစ်ဒေသရှိ၎င်းတို့ရဲ့တပ်ဖွဲ့ဝင်တွေကိုဆီးရီးယားဘက်ကနေဒုံးစီအစင်း20ခန့်ပစ်ခတ်ခဲ့တယ်လို့ပြောကြားခဲ့ပြီးတဲ့နောက်မှာတိုက်ခိုက်မှုတွေပြန်လည်လှုပ်ဆောင်ခဲ့တာဖြစ်တယ်လို့သိရပါရယ်။အစ္စရေးနိုင်ငံကတော့၎င်းတို့ရဲ့တပ်ဖွဲ့ဝင်တွေကိုအီရန်ရဲ့အဲကွတ်တပ်ဖွဲ့ကဒုံးကျည်နဲ့ပစ်ခတ်ခဲ့တာဖြစ်တယ်လို့ပြစ်တင်ပြောဆိုခဲ့ပြီးအစ္စရေးဒုံးခွင်းစနစ်ဟာဒုံးကျည်၄စင်းကိုဂျားဖြတ်ပစ်ချခဲ့ပြီးတန်ထုံးကြီးတွေကတော့၎င်းတို့ပိုင်နယ်ထဲကိုကြာရောက်ခဲ့ခြင်းမရှိဘူးလို့ဆိုပါရယ်။ဒါပေမဲ့လည်းအစ္စရေးဘက်မှထိခိုက်ဒဏ်ရာရသူမရှိခဲ့ဘူးလို့သိရပါရယ်။အဲ့ဒီသတင်းကိုအတည်ပြုနိုင်မယ်ဆိုရင်တော့ဒါဟာဆီးရီးယားရှိအီရန်တပ်ဖွဲ့ဝင်တွေအနေနဲ့အစ္စရေးကိုပြစ်မှတ်ထားကပထမဆုံးအကြိမ်ထုံးကြီးနဲ့ပြစ်ခတ်မှုဖြစ်လာမှလည်းဖြစ်ပါရယ်။အစ္စရေးစစ်တပ်ရဲ့ပြောရေးဆိုခွင့်ရှိသူဒုတိယဗိုလ်မှူးကြီးဂျိုနာသန်ကိုရီကတ်ကအဲ့ဒီတိုက်ခိုက်မှုဟာအကွတ်တပ်ဖွဲ့ရဲ့လက်ချက်ဖြစ်တယ်ဆိုတာကိုသိရှိထားတယ်လို့အီရန်တော်လှန်ရေးအဆောင်တပ်ကထိန်းချုပ်ထားတဲ့အထူးတပ်ဖွဲ့ကိုညွှန်ပြောဆိုခဲ့ပါရယ်။
Tapi Israel sedang kalah. Iran yang lakukan bantai kaimu alihnya tungtung ni lalu juga berwarai. Syria nengah maju tengah ro Israel bakap jika layak tungtiri hasil sesi sekali. Lainnya tak terkune sebab dorir askan terkugu timan kerelo tungling kewe niati jago ro popja kejam siwau. Israel kagui wajib Abdul Levan mengale. Israel dapat wenego Iran ag tungtiri jika mau bawa latuk yang kerelo tak kaimu lede. Syria si Iran yang sekian asal alam niwago timan kerelo mila sejane ma ati. ပြုပြောကြခဲ့ပါတယ်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကင်ညာနိုင်ငံမှာဆယ်ကျော်ပေါင်းမှုကြောင့်အနည်းဆုံးလူ29ဦးသေဆုံးနေဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ကင်ညာနိုင်ငံတောင်ပိုင်းမှာမိုးသည်ထန်စွာရာသွန်းမှုတွေကြောင့်ဆယ်တစ်ခုကျူပေါက်ခဲ့ရာလူနေအိမ်တွေမြောပါသွားပြီးအနည်းဆုံးလူ29ဦးသေဆုံးခဲ့တယ်လို့သိရပါတယ် နာကူရူကောင်တွင်ရှိဆိုလိုင်းမြို့လီမှာမေလ9ရက်နေ့ညပိုင်းကဆယ်ကျိုးပေါင်းမှုဖြစ်ပွားခဲ့တာဖြစ်တယ်လို့ဒေသခံရဲချုပ်ဂီဒီယန်ဂီဘန်ဂျန်ကအေအက်ဖီကိုတယ်လီဖုန်းနဲ့ပြောဆိုခဲ့ပါတယ်၎င်းဆိုရရခုဖြစ်စဉ်အတွင်းလူ36ဦးဆေးရုံတက်ခဲ့ရပြီးအလောင်းတွေထပ်မံတွေ့ရှိလာတဲ့အတွက်ကနဦးတေဆုံးသူဦးရဲ့စတန်ဦးကနေမြင့်တက်လာတာဖြစ်တယ်လို့လည်းသိရပါတယ်ကင်ညာတက်ချင်းနေ
ေဖြစ်ပွားခဲ့ပြီးနိုင်ငံတော်ဝန်တည်ဆုံသူဦးရေကိုတွေ့ကြရင်စုစုပေါင်း150အထက်ရှိနေပြီလို့သိရပါတယ်။အိမ်တွေမျောသွားတဲ့မိသားစုတွေအတွက်ကတော့ဆယ်ကျိုးပေါင်းမှုဖြစ်တဲ့နေရာအနေမှာစင်တာတစ်ခုဖွင့်လှစ်ပေးထားပြီးပျောက်ဆုံးနေတဲ့မိသားစုဝင်တွေနဲ့ပြန်လည်ပေါင်းစည်းနိုင်အောင်ကူညီပေးနေတယ်လို့နာဂူရူအုပ်ချုပ်ရေးမှူးကပြောပါတယ်။ယခုဖြစ်ရတဲ့အတွက်လူရနေချင်းအိမ်ချင်းမဲ့ဖြစ်ခဲ့ရပြီးလူပေါင်း100ကျော်ဘေးလွတ်ရာထွက်ပြေးခဲ့ရတယ်လို့သိရပါတယ်။လက်ရှိမှာအာဏာပိုင်တွေကပျက်စီးထိခိုက်မှုပမာဏကိုအတိအကျမသိရသေးဘူးလို့ဆိုပေမဲ့ရှာဖွေကယ်ဆယ်ရေးလုပ်ငန်းတွေဆက်လက်လုပ်ဆောင်နေတဲ့အတွက်လူသေဆုံးမှုဒီထက်မြင့်တက်လာနိုင်တဲ့အလားအလာလည်းရှိနေတယ်လို့သိရပါတယ်။နောက်ထပ်သတင်းဒီပုံအနေနဲ့မြောက်ကိုရီးယားမှာပြန်လွတ်လာတဲ့အမေရိကန်အကြီးအကဲ3ဦးကသမ္မတထရန့်ကိုကျေးဇူးတင်ဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မေလ9ရက်နေ့ကမြောက်ကိုရီးယားကနေပြန်လွတ်လာတဲ့အမေရိကန်အကြီးအကဲ3ဦးကသမ္မတဒေါ်နယ်ထရန့်နဲ့နိုင်ငံခြားရေးဝန်ကြီးမိုက်ပွန်ပီရိုတို့ကိုကျေးဇူးတင်ရှိကြောင်းပြောဆိုခဲ့တယ်လို့သိရပါတယ်။သမ္မတထရန့်ရဲ့ Twitter ဖော်ပြချက်မှာတော့မေလ10ရက်နေ့မှာဝါရှင်တန်အနီးရှိအန်ဒရူးသေတက်အခြေဆိုင်စခန်းကိုအကျဉ်းသားတွေပြန်ရောက်လာတဲ့အခါသူကိုယ်တိုင်ကြုံမယ်လို့ဖော်ပြခဲ့ပြီးသူတို့လိုက်ပန်လာတဲ့လင်းရင်ဟာဂျပန်ရှိ American လေတက်အခြေဆိုင်စခန်းနဲ့ American Alaska ပြည်နယ်တို့မှာခေတ္တအရနာခဲ့တယ်လို့သိရပါဗျ။အင်ဖြိုရဲ့ထုတ်ပြန်ချက်မှာတော့သမ္မတထရန့်နဲ့မြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်အန်တို့မတွေ့ဆုံပြီးချစ်ချည်ရေးသဘောအဖြစ် American အကျဉ်းသားတွေပြန်လွတ်လာတာဖြစ်တယ်လို့ဆိုခဲ့ပါဗျ။ခေါင်းဆောင်နှစ်ဦးဆွေးနွေးမှုတွေပြုလုပ်မဲ့နေရာကိုတော့၃ရက်အတွင်းကြေညာသွားမယ်လို့ Donald Trump ကပြောပါဗျ။မြောက်ကိုရီးယားကနေပြန်လွတ်လာတဲ့ကင်ဟပ်ဆွန်၊တိုနီကင်နဲ့ကင်ထုံချိုတို့သုံးကသူတို့ကိုအိမ်ပြန်ရောက်အောင်ဆွမ်းဆောင်ပေးခဲ့တဲ့အတွက်အမေရိကန်အစိုးရသမ္မတဒေါ်နယ်ထရန့်နိုင်ငံတိုင်းဝန်ကြီးပွန်ပီရိုနဲ့အမေရိကန်လူထုကိုအလေးနက်ကျေးဇူးတင်ရှိပါကြောင်းဒါ့အပြင်သူတို့ပြန်လည်လွတ်လာအောင်ဆုတောင်းပေးခဲ့ကြတဲ့မိသားစုတွေနဲ့မိတ်ဆွေတငယ်ချင်းတွေကိုရောဖျားသခင်ကိုပါကျေးဇူးတင်ပါကြောင်းပြောဆိုခဲ့ပါတယ်အကျဉ်းသား၃ဦးဟာမြောက်ကိုရီးယားအစိုးရကိုဆန့်ကျင်တဲ့လုပ်ရက်တွေကြောင့်အကျဉ်းချနေခဲ့ပြီးအလုသမားစခန်းမှာနေခဲ့ရတာဖြစ်ပါတယ်။မကြာခင်ကျင်းပမဲ့ Trump နဲ့ Kim ထိပ်သီးဆွေးနွေးပွဲနဲ့ပတ်သက်တဲ့အသေးစိတ်ကိုတိုင်ပင်ဆွေးနွေးဖို့မေလ၉ရက်နေ့မှာမြောက်ကိုရီးယားနိုင်ငံပျုံယမ်မြို့ကို American နိုင်ငံသားဝင်ကြီးပွန်ပီရိုတွားရောက်ခဲ့စဉ်အကျဉ်းသားတွေပြန်လည်လာတာလည်းဖြစ်ပါတယ်။မြောက်ကိုရီးယားနိုင်ငံပိုင်း KCNA သတင်းဌာနရဲ့ထုတ်ပြန်ချက်ထဲမှာတော့ Kim Jong Un ကအကျဉ်းသား၃ဦးကိုလွန်ငင်းခွင့်ပေးဖို့ American ရဲ့တောင်းဆိုချက်ကိုသူလက်ခံခဲ့ကြောင်းနဲ့သူနဲ့ Donald Trump တွေ့ဆုံမှုဟာကိုရီးယားကျွန်းဆွယ်အခြေအနေတိုးတက်လာစေမဲ့ပထမအခြေလံဖြစ်လာလိမ့်မယ်လို့ပြောဆိုခဲ့ကြောင်းဖော်ပြခဲ့ပါတယ်။အကျဉ်းသား၃ဦးအနက်တဦးက2015ခုနှစ်မှာထောင်ချခဲ့တာဖြစ်ပြီးကျန်တဲ့ဦးကတော့အကျဉ်းချတာတစ်နှစ်ကျော်ပဲရှိသေးတယ်လို့သိရပါတယ်။တောင်ကိုရီးယားသမ္မတအိမ်ပြတော်ကတော့အကျဉ်းသားတွေလွတ်မြောက်မှုဟာလာမယ့်ညနေဆွေးနွေးပွဲတွေမှာရလဒ်ကောင်းတွေဖြစ်လာနိုင်စေတယ်လို့ပြောဆိုခဲ့ပြီးအိမ်ပြတော်ရဲ့ပြောရေးဆိုခွင့်ရှိသူယွန်းယောင်ချန်ကမြောက်ကိုရီးယားကနေဖန်ဆီးထားတဲ့တောင်ကိုရီးယားနိုင်ငံသား6ဦးကိုပြန်လွတ်ပေးဖို့လဲတောင်းဆိုခဲ့ပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ AFFU System Girl Championship Semi-final ပွဲစဉ်ဖြစ်မြန်မာ U16 အမျိုးသမီးအသင်းနဲ့လာ U16 အမျိုးသမီးအသင်းတို့မေလ17ရက်နေ့မှာရှင်ပြိုင်ရမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ Indonesia နိုင်ငံမှာကျင်းပနေတဲ့ AFFU System Girl Championship ပြိုင်ပွဲရဲ့ Semi-final ပွဲစဉ်အဖြစ်မြန်မာ U16 အသင်းနဲ့လာ U16 အသင်း၊ Thai U16 အသင်းနဲ့ VNL U16 အသင်းတို့ဟာမေလ17ရက်နေ့မှာရှင်ပြိုင်ကစားရမှာဖြစ်ပါတယ်။
မြန်မာယူဆက်ဆောင်အတင်ဟာ AFF Youth Sustained Culture Championship ပြိုင်ပွဲရဲ့အုပ်စုကားကြီးမှာ VNN, Malaysia, Singapore, Philippines အသင်းတွေနဲ့တအုပ်စုတွေကြောက်ရောက်ခဲ့ပါတယ်။မြန်မာအမျိုးသမီးအသင်းအနေနဲ့ပွဲဦးထွက်မှာ VNN အမျိုးသမီးအသင်းကိုတရေကျခဲ့ပေမယ့်နောက်၃ပွဲဆက်အနိုင်ရခဲ့ကာ Singapore, Philippines အသင်းတွေကိုဂိုးပြတ်သွင်းယူခဲ့တာပါ။ဒါကြောင့်အုပ်စုပွဲစဉ်အားလုံးကစားပြီးချိန်မှာမြန်မာအသင်းနဲ့ VNN အသင်းတို့ဟာ၄ပွဲကစား၃ပွဲနိုင်တပွဲတရေရမှတ်ဆဲမှတ်ရရှိထားပေမယ့်ဂိုးကွာခြားချက်အရမြန်မာယူဆက်ဆောင်အသင်းကအုပ်စုပထမနေရာနဲ့ VNN အသင်းကအုပ်စုဒုတိယရရှိကစီမီဖိုင်နယ်အဆင့်ကိုတက်လာနိုင်ခဲ့ပါတယ်။ AFF Youth Sustained Culture Championship ပြိုင်ပွဲရဲ့အုပ်စုခါဝင်မှာထိုင်း၊လာအို၊အင်ဒိုနီးရှား၊ကမ္ဘောဒီးယားတို့ပါဝင်ခဲ့ပြီးအုပ်စုပွဲစဉ်အားလုံးကစားပြီးချိန်မှာထိုင်းအသင်းက၃ပွဲကစား၃ပွဲနိုင်ရမှတ်၉မှတ်နဲ့အုပ်စုပထမနေရာကိုရရှိခဲ့ကလာအိုအသင်းကလည်း၃ပွဲကစား၂ပွဲနိုင်တဝဲရှုံရမှတ်၆မှတ်နဲ့အုပ်စုဒုတိယအဖြစ်စီမီဖိုင်နယ်အဆင့်ကိုတက်လာနိုင်ခဲ့တာဖြစ်ပါတယ်။လဗန်ရုတ်တရဲ့မေလ10ရက်နေ့ရဲ့ညပိုင်းသတင်းတွေကိုတင်ဆက်ပေးကြတာပါ။နားဆင်ကြည့်ရှုပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်။မင်္ဂလာရှိတဲ့ညချမ်းဖြစ်ပါစေရှင်။